ဝမ်းသာတာဗောကုမိသားစုနဲ့ကိုချစ်တဲ့ကောင်မလေးနဲ့အဆင်မပြေဘူးမတည့်ဘူးဆိုလို့ရှိရင်ကျွန်တော်တို့စိတ်ညစ်ရတာလေအခုမိသားစုအားလုံးနဲ့လည်းအဆင်ပြေတယ်သူ့ဘက်မိသားစုတွေကလည်းကျွန်တော်သားတယောက်လိုချစ်ပေးတယ်ဆိုတော့ကျွန်တော်တို့နှစ်ယောက်လုံးကအရန်ကန်ကောင်းတယ်ကျန်တာကဟိုနှစ်ယောက်ကြိုးစားမှုနဲ့ဖြည်းဖြည်းချင်းပြည့်စုံအောင်ကြိုးစားသွားမယ်ကျန်တာသိမလို့ဘဝမှာအဲ့စိတ်ချမ်းသာမှုတစ်ခုရနိုင်ကျင့်တတ်တယ်ဟုတ်ကဥဇော်ရိုက်တာဆိုတော့ဥဇော်ကလည်းကိုဦးလေးလိုဖြစ်နေတော့အဖေနဲ့ညီကိုလိုဖြစ်နေတော့လာပြီးတော့ဝင်းရံပေးတာပြီးတော့ကိုမြင့်မြတ်လာပေးတာပါသူအမြဲတော့ပါပါတယ်ဒီတစ်ခါမှဟိုမှာသူကအင်တာဗျူးတွေပါတယ်တော့သူမဖြေဖြစ်ပဲနဲ့သူတူနောက်ကနေလိုက်လာတော့အခုမှသူဝင်းဖြေဖြစ်တာပေါ့ဥဇော်ကားဆိုအမြဲကြည့်ဖြစ်တယ်ကျွန်တော်နေ့ကဒီလက်မှတ်ထိုးတာပဲပြီးသွားပြီပေါ့နော်မင်္ဂလာပွဲလေးကသူဟိုပါပေါ့ February 14ရက်နေ့ပေါ့နော်အမင်္ဂလာဆုံးကျွေးလေးလုပ်မှာပေါ့ချင်းခုံมาแล้วเปียวแล้วเปียวပါကျွန်တော်ကဒီငယ်လေးကလို့တငယ်ချင်းလို့နေလာပြီးတော့ရည်သားဖြစ်ကြတာဆိုတော့ကျွန်တော်တို့ကအတူတူနေတဲ့အခိုက်အတန့်တွေကပုံများတယ်တယောက်တည်းအချိန်တည်းအဲ့တော့ထွေထူးတိတ်ပြီးတော့မရှိဘူးပျော်တာတော့အရန်ပျော်တယ်တကယ်နေရာအတူတူဟိုဒီလက်ထကွင်းရတဲ့အတွက်ကြောင့်ဘဝအတူတူဖြတ်သန်းမဲ့အတွက်ကြောင့်ပျော်တယ်ကျန်တာတော့ဟိုဘယ်လိုကြီးမရှိဘူးကျွန်တော်တော့ဟိုရင်ခုန်တာထက်လေအဲ့တော့မမြန်ပြီးစေတယ်လားမမြန်ပြီးစေတယ်လားဆိုတော့ဝင်းတခုလိုပြောဖြစ်နေရောလေမင်းရှင်လဲခုံတယ်ဟိုလိုပြောအောင်မဖြစ်ဖြစ်နေနီးနေရောလေအခုခုအဲ့လိုထိခိုက်မှကြောက်တယ်မျက်နှာတွေပါတယ်ကျွန်တော်ကနှစ်ယောက်ဟိုကဘယ်လက်ကြဆိုတော့လေအဲ့လိုဒီကူနီကြပါတယ်တော့ဟိုအဖိုးတွေပါတယ်တော့ကူနီလဲပိုဒီပြေးလဲပိုဆိုတော့အဲ့လိုနှစ်ယောက်တည်းပို့ပြီးတော့အချိန်တွေပို့အလုပ်အလုပ်နဲ့လဲဆိုတော့လေအဲ့လိုမျိုးတစ်ခုဆိုတော့အရင်ပြင်မယ်ဟုတ်ပြင်မင်းလဲဆိုတာကျွန်တော်နားလဲသူပို့ပြီးတော့လောက်ရတာပို့များတယ်ကျွန်တော်ပြီးခဲ့တဲ့လမှအကိုင်းကပြီးတာဆိုတော့လေမှော်ပြီးမှဇလန်းတွဲရိုက်နေရတော့တယောက်တည်းသူလုံနေရတယ်အဲဖိဆာကိစ္စတွေဒီဟာတွေအကုန်လုံးသူလောက်ရလောက်ရဆိုတော့ကျွန်တော်လည်းတနာတော့အခုဒီကလာတော့ကျွန်တော်အလုပ်အားလုံးခဏနားပြီးတော့သူနဲ့တူတူဝိုင်းလုပ်ပေးတယ်အခုလည်းကျွန်တော်ခိုးအိတ်တာများတယ်သူလောက်ရတော့ဘာလို့ကျွန်တော်ရှောက်ပြောတာငွေသိမ်းမဟုတ်ပါဘူးကျွန်တော်ပဲသိမ်းတာပါလိုချင်တာများရဲ့အဲ့လိုဝယ်လိုက်ပြီပေါ့နော်အဲ့သူ့ကိုနည်းနည်းထိမ့်ပေးရတယ်ရှိရပါဘီကနေသူ့လိုချင်တော့ရမ်းပြောနေဝယ်ပေးရတာပဲအဲ့လိုမျိုးလေးပါပဲကျွန်တော်မစင်စားဘူးအဲ့လိုမျိုးဝယ်မိရအောင်ဟုတ်အဲ့တော့ကျွန်တော်ကန်ကောင်းတာပေါ့နော်အမေတို့ဖေတို့ရတဲ့အတွက်သူ့ကိုလည်းအများတန်းဟောဖြစ်ပါတယ်ဈေးနှပ်ပါတယ်ကျွန်တော်ကအရင်တုန်းကအမေတို့ကဒီလိုပဲဆိုတော့လေဒိုင်းမီသားစုဝယ်နေလို့မျိုးဖြစ်နေတာကျွန်တော်ကငငယ်လေးတွေကလည်းတငယ်ချင်းဘဝတွေကလည်းခဏခဏသွားလဲတာတွေအမွေးနေပွဲတွေပိုင်းအဲ့လိုမျိုးဆိုတော့အမေတို့နဲ့တွေ့တိုင်းမှာကိုမိဘရဲ့လိုမျိုးပဲခံစားချက်ရှိတာရှာဝမ်းသာတာဗောကိုမိသားစုနဲ့ကိုချစ်တဲ့ကောင်မလေးနဲ့အဆင်မပြေဘူးမတည့်ဘူးဆိုလို့ရှိရင်ကျွန်တော်တို့စိတ်ညစ်ရတာလေအခုကမိသားစုအားလုံးနဲ့လည်းအဆင်ပြေတယ်သူ့ဘက်မိသားစုတွေကလည်းကျွန်တော်သားတယောက်လိုချစ်ပေးတယ်ဆိုတော့ကျွန်တော်တို့နှစ်ယောက်လုံးကအရန်ကန်ကောင်းတယ်ကျန်တာဟိုနှစ်ယောက်ကြိုးစားမှုနဲ့ဖြည်းဖြည်းချင်းပြည့်စုံအောင်ကြိုးစားသွားမယ်ကျန်တာသိမလို့ဘဝမှာအဲ့စိတ်ချမ်းသာမှုတစ်ခုရနေကျင်တဲ့ဟုတ်အဲ့တော့မသိဘူးစရာကန်တရားပေါ့နော်ကန်တရားကျွန်တော်တို့ညောင်လာဟန်မဆောင်တတ်ဘူးအတချို့ဆိုကိုရောက်မှရင်သွားတော့ပါဘူးဆိုကျွန်တော်တတူးနေလေဘာညာအဲ့လိုပုံစံလည်းလူငယ်ဆိုတော့ဟိုလူကြီးတွေမကြိုက်တဲ့ပုံစံမျိုးဖြစ်တယ်ဒါပေမဲ့ကျွန်တော်အဲ့ဒါယူဖုံးပြီးလေကရုံးနဲ့မသွားကျွန်တော်ဒီပုံစံနဲ့ပဲသွားတာပဲကျွန်တော်ဟန်မဆောင်တတ်တာဟန်မဆောင်တာဟိုသူတို့လက်ခံပြီးအတိုင်းတာဖြစ်မှာပေါ့နော်ချောမမေဆိုလည်းအဲ့လိုပဲအမေလိုမျိုးပဲပေါ့နော်အဲ့လိုအမေတွေမြောက်မှာတော့တော်တော်လေးတည်တာပေါ့နော်အဲ့ဒါကတော့နည်းနည်းအမေတွေအတုပိုးရတာပဲဒါတွေကြောက်တယ်ကျွန်တော်ပြောရင်သတိနေတာလားအရင်နေရကိုကြောက်ရတာဘာလို့လဲတော့မသိဘူးကွာဝတ်ကြွေးလာတာမသိဘူးတကယ်ကြောက်တာပြောရင်တော့ကြောက်တယ်ကြောက်တယ်ဆိုတော့သူအလိုက်လို့ဟိုလက်ပါတာကိုအော်ရဟစ်တာတော့မဟုတ်ဘူးကြောက်တာအဝတ်ကြွေးပေါ့နော်ကြောက်ကိုကြောက်တာအမှန်တော့ကြောက်တာလည်းနော်ချစ်လို့ကြောက်ရဟုတ်တယ်အဲ့လိုလေပေါ့အဲ့လိုပေါ့နော်แล้วตะคู่กูใส่ซูပြီးကိုကိုလမ်းခွဲသွားมาလို့ထားခဲ့มาတော့ဘာလို့ကြောက်တယ်အမတရားတွေကတော့တော်တော်အများကြီးပဲကျွန်တော်နှစ်ယောက်มาလေဘဝပြတ်တမ်းမှုကတော်တော်ဆလင်းနေဆိုတဲ့အတိုင်းမှာအများကြီးပြတ်တမ်းခဲ့တယ်အမတရားတွေကလည်းအများကြီးပြောရင်ကျွန်တော်တတတရက်ပြောมาရအောင်